အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းသိန်းက channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းသိန်းက channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းကတော့ဆရာကြီးဟိန်းနေစောရဲ့ဒုက္ခကျေပွင့်တဲတော်ပင်ရင်ဟောစဉ်ကြီးပဲဖြစ်ပါတယ်ခင်ဗျာဒီဟောစဉ်ကြီးနားမစင်ဒီမှာကျွန်တော်တို့ရဲ့မင်းသိန်းက channel ကို subscribe မနေရဘူးဆိုရင် subscribe နေပြီးအားပေးသွားကြပါအောင်ခင်ဗျာလိုက်ရန် share လေးနဲ့လုပ်ပေးသွားကြပါခင်ဗျာအားလုံးသောချစ်မိတ်ဆွေချစ်ပလန်ပေါင်းစိတ်ချမ်းသာခြင်းကိုယ်ကျေးဇူးခြင်းနဲ့ပြည့်စုံကြပါစေလို့လည်းကျွန်တော်တို့ရဲ့မင်းသိန်းက channel ကနေစိတ်ကောင်းမြတ်တာပို့သလိုက်ပါတယ်ခင်ဗျာကဲခုဆက်လက်ပြီးတော့ဆရာကြီးဟိန်းနေစောရဲ့ဟောစဉ်ကြီးကိုဆက်လက်ကြည့်ရှုနားဆင်အားပေးသွားကြပါအောင်ခင်ဗျာအဲ့တော့တနင်္ဂနွေသားသမီးတွေအတွက်ပထမဆုံးကြာလာတဲ့တဲတော်နမိတ်ကကြတော့ဆွဲလောင်းဆွဲခံရသူဆိုတဲ့နမိတ်ဖြစ်ပါတယ်။ဆွဲလောင်းဆွဲခံရသူဆိုတဲ့နမိတ်ကကြတော့ခင်ငေါ်လာလို့ကြံ့ကြလာဘူးညွန်ပြလာပါနော်။ဒီလူတယောက်ကိုတစ်ပင်မှာသောက်ထိုးတွဲလောင်းဆွဲထားတဲ့တင်္ကြန်နမိတ်ဖြစ်ပါတယ်။အဲ့တော့နမိတ်ရဲ့တင်္ကြန်နမိတ်ရာတနင်္ဂနွေသားသမီးတွေဟာအလောက်ကန်နေတဲ့ပတ်သက်ရင်တော့အနေငယ်ခင်ငေါ်လာလေးတွေအနေငယ်ကြံ့ကြလာလေးတွေကြုံရတတ်ပါတယ်။ဒါပေမဲ့အလောက်ကိစ္စတော့လုံးဝပျက်စီးသွားတာလေးယိုယွင်းသွားတာလေးလုံးဝမျောလင်းချက်မဲ့သွားတာမျိုးတွေတော့မဟုတ်ဘူး။နည်းနည်းလေးစောင့်ဆိုင်းရတာပါနော်။အဲ့တော့ကိုကအလောက်တစ်ခုသွားလျှောက်တယ်ရမလားမရဘူးလားဆိုရင်လုံးဝမရတာတော့မဟုတ်ဘူး။ဒါပေမဲ့ရနိုင်တယ်ဒါပေမဲ့ကိုယ်တတ်မှတ်ထားတယ်ကိုယ်မျှော်လင့်ထားတဲ့အချိန်တည်းနည်းနည်းလေးနောက်ကျပြီးတော့မှရရှိတတ်တဲ့အချိန်ကာလမျိုးဖြစ်တတ်ပါတယ်။နောက်ယာတုတို့ဘုကကြိုးစားနေတယ်ယာတုတို့ဘုကိစ္စတွေကလည်းပဲလုံးဝမဖြစ်နိုင်တာမဟုတ်သေချာပေါက်ဖြစ်နိုင်တယ်ဒါပေမဲ့နည်းနည်းလေးထင်းကောက်ကြံ့ကြမှုတွေကြုံတွေ့ရတတ်တယ်။နောက်ငွေချင်းနဲ့ပတ်သက်တဲ့ကိစ္စတွေကိုယ်မျှော်လင့်ထားတဲ့ကိစ္စတွေဖြစ်နိုင်လားမဖြစ်နိုင်လားဆိုရင်ငွေချင်းနဲ့ပတ်သက်တဲ့ကိစ္စတွေသေချာပေါက်ဖြစ်နိုင်တယ်ဒါပေမဲ့ခုနကပြောသလိုပဲနည်းနည်းလေးနှောင့်နှေးမှုတွေနည်းနည်းလေးကြံ့ကြမှုတွေကြုံတွေ့ရတတ်တယ်။နောက်တနင်္ဂနွေသားသမီးတွေကဒီကာလမှာစိုးမိုးနေတယ်တဲတော့နမိတ်ရာဆိုရင်ကိုယ်ရည်ရွယ်ထားတဲ့အတိုင်းကိုယ်ရည်မှန်းထားတဲ့အတိုင်းကိုမျောလင့်ထားတဲ့အတိုင်းလမ်းကြောင်းတွေကိုဒီဇိုင်းမမတ်ရှောက်လှမ်းဖို့ပဲလိုရပါတော့။ဟောထင့်ငေါ်သွားလို့ကြံ့ကြသွားလို့တွေးဖီမသွားနဲ့ပေါ့။ကိုကဒီလိုရည်ရွယ်ထားတယ်။နည်းနည်းလေးနောက်ကျနေတာနဲ့ကိုကစိတ်မရှိလို့တစ်မျိုးတစ်ပုံပြောင်းလဲလိုက်မယ်ဆိုရင်ကိုရဲ့အောင်မြင်မှုတွေကဝေးကွာသွားစီမှာဖြစ်ပါတယ်။ဒါမှမဟုတ်တနင်္ဂနွေသားသမီးတွေကိုဒီကာလမှာအကြံဉာဏ်ပေးတင်လာလို့ကိုရည်ရွယ်ထားတဲ့အတိုင်းလုပ်ပါ။ကိုရည်မှန်းထားတဲ့အတိုင်းလုပ်ပါ။ကိုမျောလင့်ထားတဲ့အတိုင်းလုပ်ပါ။စီးပွားရေးနဲ့ပတ်သက်တဲ့ကိစ္စတွေ၊လုပ်ငန်းဆောင်တာတွေနဲ့ပတ်သက်တဲ့ကိစ္စတွေ၊နောက်ခရီးသွားလာခြင်းနဲ့ပတ်သက်တဲ့ကိစ္စတွေ၊စီးပွားရေးနဲ့ငွေကြေးနဲ့ပတ်သက်တဲ့ကိစ္စတွေအားလုံးမှာလုံးဝကိုတွေးဖီမသွားနဲ့။ကိုမျောလင့်ထားတဲ့အတိုင်းဒီဇိုင်းမှန်မှန်ရှောက်လမ်းပါပေးသာပေါ့ကိုမျောလင့်ထားတဲ့အတိုင်းအောင်မြင်လာစေမဲ့ကံကြမ္မာမျိုးဖြစ်ပါတယ်နည်းနည်းလေးပဲစိတ်ချရမယ်နော်အဲ့ဒါဘာလဲဆိုတော့နည်းနည်းလေးထင်းကောက်မှုလေးတွေကြုံတတ်တယ်ကြံ့ကြာမှုလေးတွေကြုံတတ်တယ်မတင်မကြဖြစ်မှုလေးတွေနည်းနည်းလေးကြုံတတ်တယ်ကြုံတဲ့ချိန်မှာကိုကစိတ်သက်ကြမသွားနဲ့ကိုကရည်ရွယ်ချက်ကိုဥတီချက်ကိုပြောင်းလဲမသွားနဲ့နောက်ကိုဆွဲထားတဲ့စိတ်ကူးအတိုင်းပဲဆက်လက်ပြီးတော့အကောင့်ထဲပေါ်ပါအလုတ်လျှောက်တယ်ဒီကုမ္ပဏီမှာရဖို့အတွက်အလုတ်လျှောက်တယ်နော်ဆက်လျှောက်ပါတကယ်လို့နည်းနည်းလေးစောင့်မအောင်လို့ပြောရင်လည်းပဲတခြားအလုတ်ကိုပြောင်းမချောင်းနဲ့အဲ့ဒီအလုတ်ကိုပဲစောင့်ပေးပါနော်အဲ့တော့နည်းနည်းထင်းကောက်ကြံ့ကြမှုလေးတွေကြုံတွေ့ရတတ်တယ်။သို့တော့ရည်ရွယ်ထားတဲ့အတိုင်းဒီမန်းထားတဲ့အတိုင်းကတော့အေကံမုတ်ချာအောင်မြင်မှုရတတ်တဲ့အချိန်ကာလမျိုးဖြစ်တယ်။နံပါတ်2ကဆွေးမျိုးသားချင်းနဲ့ပတ်သက်ပြီးတော့ပူပန်တော့ကရောက်ရတတ်တဲ့အချိန်ကာလမျိုးဖြစ်တယ်။နံပါတ်3လူမှုရေးနဲ့ပတ်သက်ပြီးတော့အပေါင်းအသင်းကြောင့်မိတ်ဆွေအပေါင်းအသင်းတကယ်ချင်းတွေကိုအကြောင်းပြုပြီးတော့ကိုယ့်ရဲ့ငွေကြေးဥစ္စာဒနာဆုံးရှုံးမှုလေးတွေနှိမ့်ညွတ်မှုလေးတွေကြုံရတတ်ပါ။အဲ့တော့အပေါင်းအသင်းနဲ့စီးပွားရေးနဲ့ငွေကြေးကိစ္စနဲ့လူမှုရေးကိစ္စတွေနဲ့ကွဲကွဲပြားပြားခွဲခြားထားတာအကောင်းဆုံးဖြစ်ပါတယ်။အဲ့တော့လူမှုရေးကိစ္စတွေကိုအကြောင်းပြုပြီးတော့ငွေကြေးဆုံးရှုံးနှိမ့်ညွတ်မှုလေးတွေကြုံရတတ်တယ်။နောက်တနင်္ဂနွေသားသမီးတွေရဲ့ဒီကလာမှာငွေချင်းနဲ့ပတ်သက်တဲ့ကံတာတော့အေဂရီဆိုတဲ့တဲတော်နမိတ်ကြပါတယ်အေဂရီကကကြတော့စီးတဲ့ဥစ္စာရှိချင်းအပြင်အောင်မြင်ချင်းတွေကိုပါညွှန်ပြတာပေါ့နော်နောက်ဩဇာအာဏာရှိချင်းတွေကိုလည်းညွှန်ပြဒါကြောင့်မလို့တနင်္ဂနွေသားသမီးတွေရဲ့ငွေချင်းနဲ့ပတ်သက်တဲ့ကံတာတာကိုပြောပါဆိုရင်အင်မတန်မှကောင်းတဲ့အချိန်ကာလမျိုးဖြစ်တဲ့ကောင်းတဲ့နမိတ်မျိုးကြဒါငွေချင်းနဲ့ပတ်သက်ရင်ရစရာကြီးတာတွေရတာလို့ပေးစရာကြီးတာတွေပေးနိုင်တာလို့ငွေချင်းနဲ့ပတ်သက်ပြီးတော့အင်မတန်မှကံတာတာကောင်းတာလို့ငွေချင်းကိုအကြောင်းပြုတော့ကိုမျောလင့်တယ်လို့ဖြစ်လာတာမျိုးတွေကြုံရတတ်ပါတယ်နောက်တစ်ခုကကျမ်းမာရေးပေါ့နော်ကျမ်းမာရေးနဲ့ပတ်သက်ရင်တော့ရွှေကလပ်ကိုတည်ဆောင်လာတဲ့လူလင်တယောက်ရဲ့တင်္ကြန်နမိတ်ကြတယ်ဒီနမိတ်ကကြတော့ကျမ်းမာရေးကောင်းခြင်းကိုညွှန်ပြတာပေါ့နော်အဲတော့ကျမ်းမာရေးနဲ့ပတ်သက်ရင်စောစောရွာရွာအညာခိုက်တယ်ကြီးကြီးမားမားအညာခိုက်တယ်မရှိဘူးအဲတော့ပညာရေးနဲ့ပတ်သက်တဲ့ကိစ္စသင်တန်းတက်ဖို့ကိစ္စတွေနဲ့ပတ်သက်ရင်အမျိုးသမီးတွေတို့ရဲ့ကိုကြီးပန်ဖို့ပေးမှုတွေရရှိပြီးတော့အောင်မြင်တတ်တဲ့အချိန်ကာလမျိုးဖြစ်ပါတယ်နောက်အခြေအနေနောက်ရေးနဲ့ပတ်သက်တဲ့ကံစားလာမှကြတော့ဒီကလာမှာအခြေအနေနောက်ရေးကိုအကြောင်းပြုပြီးတော့မျောလင့်ချက်တွေမဲ့နေတတ်တယ်မျောလင့်ချက်မဲ့တယ်လို့မျိုးဖြစ်နေတတ်တယ်နောက်ကိုချစ်သူနဲ့ကိုနဲ့ကိုအိမ်တော်မနဲ့ကိုနဲ့ရုပ်ရည်မမျောလင့်မနဲ့အဆက်အသွယ်ပြတ်တောက်နေတာမျိုးတွေကြုံရတတ်တယ်လုံးဝဆက်သွယ်လို့မရတာမျိုးတွေဖြစ်နေတတ်တယ်ဝေးကွာနေသလိုခံစားနေရတာမျိုးတွေဖြစ်တတ်တယ်အဲ့တော့ဒီကာလမှာဘာသာရေးနဲ့ပတ်သက်ပြီးတော့ထိုင်ပြီးတော့ဆူတောင်းနေရတတ်တဲ့အချိန်ကာလမျိုးဖြစ်တတ်ပါတယ်နော်အဲ့တော့ကိုယ့်ချစ်သူနဲ့ဆက်သွယ်ရဖို့အတွက်ထိုင်ပြီးတော့ဆူတောင်းနေရတတ်တယ်ကိုယ့်အိမ်တော်ဘက်နဲ့ဆက်သွယ်ရဖို့အတွက်ထိုင်ပြီးတော့ဆူတောင်းနေရတတ်တဲ့အခြေအနေတွေနဲ့ပတ်သက်တဲ့ကိစ္စတွေမှာကြောက်နေတောင်ပြဿနာတက်တာအဆင်မပြေဖြစ်တာရမ်းဖြစ်တာအဲ့လိုမျိုးမဟုတ်ပါဘူးအကြောင်းအကြောင်းကြောင့်ကြောက်နေတောင်ဝေးကွာပြီးတော့နော်စုံစည်းရဖို့အတွက်စောင့်ဆိုင်းနေရတတ်တဲ့အချိန်ကာလမျိုးဖြစ်တတ်ပါတယ်အဲ့တော့ဒါတနင်္ဂနွေသားသမီးတွေအတွက်ဒီကာလမှာဆုံးမနေတဲ့တဲတော်နမိတ်ကိုတဲတော်ကခုနှစ်ကတ်ချပြီးတော့ကံကြမ္မာဖတ်ကြပေးခဲ့တာဖြစ်ပါတယ်အဲ့တော့တနင်္ဂနွေသားသမီးတွေအတွက်အကျိုးပေးတဲ့ကံကောင်းတဲ့အကြောင်းဆိုရင်အပြာရောင်နဲ့အဝါရောင်နဲ့ကောင်းပါတယ်တီတို့တာတွေကံစမ်းမဲထိုးတာတွေဝါသနာပါတဲ့တနင်္ဂနွေသားသမီးတွေဆိုရင်တော့6စား5စုံတို့5စား6စုံတို့စတဲ့နံပါတ်တွေရှားပြီးတော့တို့ပါမြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးကိုတပြေဆက်တဲ့ညွန်ပေါ့နော်တပြေပန်းဆက်တဲ့ညွန်ကတ်လူပူဆိုပြီးတော့ဆူတောင်းပါတနင်္ဂနွေသားသမီးတွေကြုံတွေ့ရမယ်အញ្ញံလေးတွေခိုက်ကလေးတွေပြေပြောပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားစီမှာဖြစ်ပါတယ်အဲ့တော့တနင်္ဂနွေသားသမီးတွေအတွက်ပထမဆုံးကြားလာတဲ့တဲတော်နမိတ်ကကျဲပွင့်ခုနှစ်ပွင့်ဆိုတဲ့တင်္ကြန်နမိတ်ဖြစ်ပါတယ်နော်ကျဲပွင့်ခုနှစ်ပွင့်မှာကြတော့အင်မတန်မှချမ်းသာတဲ့အင်မတန်မှကြွယ်ဝတဲ့သူကြွယ်တယောက်ကပေါ့နော်ကိုပိုင်တဲ့ငွေကြေးတွေဥစ္စာတွေနာတွေကိုမရှိစင်းရဲသားတွေကိုပြန်လဲပြီးတော့စွန့်ကျဲနေတဲ့တင်္ကြန်နမိတ်ဖြစ်ပါတယ်အဲ့တော့ဒီနမိတ်ကဘာကိုညွှန်ပြတာလဲဆိုတော့ချမ်းသာခြင်းကြွယ်ဝခြင်းအောင်မြင်ခြင်းတွေကိုညွှန်ပြတယ်ကိုယ့်ရဲ့ချမ်းသာကြွယ်ဝခြင်းအောင်မြင်ခြင်းတွေကိုသူတစ်ပါးကိုပြန်ပြီးတော့
ပေးကမ်းနိုင်တဲ့အချိန်စွန့်ကြဲနိုင်တဲ့အချိန်ကာလဖြစ်ပါတယ်အဲ့တော့ပြောချင်တာကတော့ငွေချင်းနဲ့ပတ်သက်ပြီးတော့အထူးကံကြမ္မာကောင်းတဲ့အချိန်ကာလမျိုးဖြစ်ပါတယ်ငွေချင်းနဲ့ပတ်သက်ရင်ကံတလာကောင်းတဲ့အချိန်ကာလဖြစ်တဲ့အတွက်တနင်္လာသားသမီးတွေကြီးဝဲထားတဲ့အချိန်ကြီးမန်းထားတဲ့အချိန်အလုံးနဲ့ပတ်သက်တဲ့ကိစ္စတွေတူတူကြကြအောင်မြင်ဖို့ရှိပါတယ်လုပ်ငန်းကဏ္ဍတွေအဆင်ပြေဖို့ရှိပါတယ်နောက်ယာတုနဲ့ပတ်သက်တဲ့ကိစ္စတွေလစာနဲ့ပတ်သက်တဲ့ကိစ္စတွေမှာတူတူကြကြအကျိုးပေးခြင်းကံကောင်းခြင်းအောင်မြင်ခြင်းတွေကြုံရတတ်တယ်ကိုယ်ပိုင်စီးပွားရေးလုပ်နေတဲ့လူတွေဆိုရင်လည်းပဲဒီကာလမှာစီးပွားရေးနဲ့ပတ်သက်ပြီးတော့လုပ်ငန်းနဲ့ပတ်သက်ပြီးတော့တင့်တင့်မျှတာစွာနဲ့နော်တိုးတက်အောင်အောင်မြင်အောင်လုပ်နိုင်မဲ့အချိန်ကာလမျိုးဖြစ်ပါတယ်ဒါကြောင့်မလို့ဒီကာလမှာကျွန်တော်တို့တနင်္လာသားသမီးတွေကခဏရတော့တနင်္လာသားသမီးတွေဒီကာလမှာကိုယ့်ရဲ့ရည်ရွယ်ထားတဲ့အတိုင်းကြီးမားတာတဲ့အတိုင်းကိုယ့်ရဲ့အလုပ်ကိုင်တွေကိုတိုးတက်အောင်အောင်မြင်အောင်ကြိုးစားအထုတ်တဲ့အချိန်ကာလဖြစ်တယ်တစ်ဖက်တစ်လမ်းလည်းပဲဟိုကိုယ့်မှာရှိတဲ့ကိုပိုင်ဆိုင်တဲ့ငွေကြေးဥစ္စာတွေကိုသူတော်ဘာတွေနဲ့အောင်မြင်မှုတွေကိုပြန်လည်ပြီးတော့မျှဝေသင့်တဲ့အချိန်ကာလမျိုးဖြစ်ပါတယ်ဒါမှမဟုတ်တိုးကောင်းတယောက်ကောင်းကြိုးစားတာအထုတ်တာနဲ့စာရင်ပေါ့နော်အပွဲစီလိုက်ကိုယ့်ရဲ့လုံးဝကိုင်းပက်တွေနဲ့ညီတူညီမျှကြိုးစားအထုတ်တာပို့ပြီးတော့အောင်မြင်စေမှအချိန်ကာလဖြစ်ပါတယ်နောက်ကိုယ့်ရဲ့ဆွေမျိုးသားချင်းတွေနော်ကိုယ့်ပိုင်ဝန်ချက်မှာရှိတဲ့နွမ်းပါတဲ့လူတွေကိုပြန်ပြီးတော့ကူညီပေးနိုင်မဲ့အချိန်ကာလလည်းဖြစ်တယ်ထောက်ပံ့ပေးနိုင်တဲ့အချိန်ကာလဖြစ်တယ်အဲ့လိုကူညီထောက်ပံ့ရမဲ့အဖြစ်အပျက်မျိုးတွေလည်းကြုံတွေ့ရတတ်တဲ့အချိန်ကာလဖြစ်ပါတယ်နောက်တနင်္လာသားသမီးတွေကအရေးကြီးတဲ့ဆုံးဖြတ်ချက်တွေကိုခိုင်ခိုင်မာမာချမှတ်ရတတ်တဲ့အချိန်ကာလကိုရောက်လာမှာပါနော်အဲ့တော့ဥပမာကိုကစားတော့ဆိုင်ဖွင့်မလားဒါမှမဟုတ်ဆိုရင်တခြားကုန်စည်ဆိုင်ဖွင့်မလားအဲ့လိုမျိုးနှစ်ခုပေါ့နှစ်ခုတည်းရဆိုရင်ကိုကစားတော့ဆိုင်ဖွင့်မယ်စသည်ဖြင့်ကုန်စည်ဆိုင်ဖွင့်မယ်စသည်ဖြင့်ကိုစိတ်ကူးအတိုင်းခိုင်ခိုင်မာမာဆုံးဖြတ်သွားနိုင်တာပါနော်နောက်နိုင်ငံသားကိုသွားမလားဒီမှာပဲလှုပ်လှုပ်မလားတခုခုပေါ့ကိုဘွားတို့အရင်ရေးကြည့်တယ်ဆုံးဖြတ်ချက်တခုကိုကောင်းကောင်းမွန်မွန်မှန်မှန်ကန်ကန်ချမှတ်နိုင်မဲ့အချိန်ကာလမျိုးဖြစ်ပါတယ်နောက်တစ်ခုကထူးထူးခြားခြားပြန်တော့အကျွေးတွေပါလေသူများကိုပေးလိုက်နိုင်တာပေါ့နော်ဆက်လိုက်နိုင်တာမျိုးတွေကြုံတွေ့ရတတ်ပါတယ်မမျှော်လင့်မဲနဲ့ဒီအမှုကင်းကြုံတွေ့နေရတဲ့တနင်္လာသားသမီးတွေဆိုရင်ကို့မှာကြုံတွေ့နေရတဲ့အမှုနဲ့ပတ်သက်တဲ့ကိစ္စတွေဟာကိုညီပေးမဲ့လူတွေဖေးမပေးမဲ့လူတွေကြောင့်ပြေလည်သွားတာမျိုးတွေကြုံတွေ့ရတတ်ပါတယ်နောက်ဆွေမျိုးသားချင်းတွေနဲ့ပတ်သက်ပြီးတော့ထူးထူးခြားခြားပြန်တော့ကိုယ့်ရဲ့လုပ်ငန်းမှာဆွေမျိုးသားချင်းတွေကဝိုင်းဝန်းပြီးတော့ကိုညီပံ့ပိုးပေးတဲ့အဖြစ်အပျက်မျိုးတွေကိုကြုံရတတ်ပါတယ်နောက်လူမှုရေးနဲ့ပတ်သက်ရင်တော့ကောင်းရေခွက်နှစ်ခွက်ဆိုတဲ့နမိတ်ကြတယ်ရေခွက်နှစ်ခွက်နမိတ်ကကြတော့ဘာအောင်ညွှန်ပြတာလဲဆိုတော့ဒီအပေါင်းအသင်းကောင်းတွေမိတ်ဆွေကောင်းတွေတကယ်ချင်းကောင်းတွေရတတ်တယ်အပေါင်းအသင်းမိတ်ဆွေတကယ်ချင်းတွေကိုအကြောင်းပြုတ်ပြီးတော့ကိုယ့်ရဲ့စေဝါရေးလုပ်ငန်းဆောင်တာတွေမှာတိတိတသာတိုးတက်အောင်မြင်ခြင်းတွေရရှိတတ်ပါတယ်။နောက်ငွေချင်းတွေကိုအကြောင်းပြုတ်ပြီးတော့ဆွဆွဲခံရတာတို့ပြစ်တင်ခံရတာတို့ပြောဆိုခံရတာမျိုးတွေကြုံရတတ်တယ်။ကိုယ်မလုပ်ဘဲနဲ့ကိုယ်မယူဘဲနဲ့ယူတယ်လို့ပြောခံရတာကိုယ်မလိမ်ဘဲနဲ့လိမ်တယ်လို့ပြောခံရတာကိုယ်အလွယ်သုံးသားမလုပ်ဘဲနဲ့အသွဲသုံးသားလုပ်တယ်လို့ပြောခံရတာမျိုးတွေကြုံရတတ်ပါတယ်။ဒါကြောင့်တနင်္လာသားသမီးတွေဟာဒီကလာမှာငွေချင်းနဲ့ပတ်သက်တဲ့ကိစ္စတွေမှာကင်တွေတဲ့အခါစိရင်းစရာနဲ့ပတ်သက်တဲ့ကိစ္စတွေပြုလုပ်ဆောင်တွဲဆောင်ရွက်တဲ့အခါမှာနည်းနည်းတတိထားတဲ့အချိန်ကာလမျိုးဖြစ်ပါတယ်။ကျမကြီးနဲ့ပတ်သက်ရင်တော့အဲကျဲပွင့်၃ပွင့်တဲ့နမိတ်ကြတော့နော်ကျဲပွင့်၃ပွင့်နမိတ်ကကြတော့တူတူကြကြကျမကြီးအစိုးရအညံ့နေခိုက်တွေတိတိမမမရှိလာပါဘူး။နောက်ပညာရေးနဲ့ပတ်သက်တဲ့ကိစ္စသင်တန်းနဲ့ပတ်သက်တဲ့ကိစ္စတွေမှာကြတော့နည်းနည်းလေးစိတ်ညစ်စရာလေးတွေကြုံရတတ်တာပေါ့နော်။အဲ့တော့ကိုယ်နဲ့သင်ပေါ်သင်ပက်တွေသင်တန်းသူချင်းချင်းသင်တန်းသားချင်းချင်းအဆင်မပြေဖြစ်မှုတွေပြဿနာတက်မှုတွေမနာလိုခံရမှုတွေကြုံပြီးတော့ကိုယ့်ရဲ့ပညာရေးကိစ္စတွေမှာနည်းနည်းလေးစိတ်ညစ်စရာလေးတွေနှောင့်နှေးကြံ့ကြံ့မှုတွေကြုံရတတ်ပါတယ်။နောက်ချင်းရင်တော့နဲ့ပတ်သက်တဲ့တဲရောနမိတ်မှာကြတော့ဟာမစ်ဆိုတဲ့နမိတ်ကြတော့ဗောနော်ဟာမစ်ကပ်ဗောဟာမစ်ကတဲ့ဘာကြတော့ရသက်သူတော်စီတပားရဲ့နမိတ်ဖြစ်တဲ့မိရင်ကိုဆွဲထားတဲ့နမိတ်ဖြစ်တဲ့အလင်းအောင်ရရှိခြင်းတွေကိုညွှန်ပြတယ်အဲ့တော့ချင်းရင်တော့ရအကြောင်းပြုပြီးတော့စိတ်ချမ်းသာရခြင်းစိတ်ပျော်ရွှင်ရခြင်းတွေကြုံရတတ်တယ်ကိုချစ်သူကိုအိမ်တော်ဘက်ကကိုကိုကုညီပံ့ပိုးပေးမှုတွေရတတ်တဲ့အချိန်ကာလမျိုးဖြစ်တဲ့ချစ်သူအိမ်တော်ဘက်နဲ့အတူတကွခရီးဝဲသွားရခြင်းတွေကြုံရတတ်တယ်နောက်ခရီးသွားလာနေတဲ့ချစ်သူအမျိုးသားတွေစီကသူတို့ကြကြအဆက်အသွယ်ကောင်းတွေရတတ်တယ်အကြံကောင်းညံကောင်းတွေရတတ်တဲ့အတွက်တာယာချမ်းမြေ့တဲ့အိမ်တော်ရေးမျိုးဖြစ်တတ်တဲ့အချိန်ကာလမျိုးဖြစ်ပါတယ်နော်ဒါတနင်္လာသားသမီးတွေအတွက်တပတ်တာကလာမှာတွေ့ကြအောင်မယ်ကံကြမ္မာအဆိုးကောင်းများအတွက်ဒုက္ခကျေပွင့်တဲရောနမိတ်ဖတ်ကြားပေးကြတာဖြစ်ပါတယ်တနင်္လာသားသမီးတွေအတွက်အကျိုးပေးတယ်ကံကောင်းတဲ့အရာဆိုရင်အဖြူရောင်ဖြစ်ပါတယ်နော်အဖြူရောင်အကျိုးပေးတယ်အဲ့တော့အဖြူရောင်လေးတွေဝတ်ပါဆောင်ပါနောက်တီတော့လာတွေကံသမဲတို့လာတွေကိုဝါသနာပါတဲ့တနင်္လာသားသမီးတွေဆိုရင်တော့နှဲ့စားနှဲ့ဆုံးပေါ့နော်အဲ့တော့နှဲ့ကနန်းပူးနေတဲ့ကနန်းတွေအကျိုးပေးတယ်လို့ပြောအောင်မှာဖြစ်ပါတယ်ညသောပြချင်းကိုရောမြတ်ကြီးကိုဂန်းကော်ညော့နှံ့ညော့ပေါ့ကတ်လူပူဇော်ပြီးတော့ဆုတောင်းပါတနင်္လာသားသမီးတွေကြုံတွေ့ရမယ်အညာနေခိုက်တွေအားလုံးပြေပြောက်ပြီးတော့ကောင်းကျိုးလိုရာစံတရရှိသွားစီမှာဖြစ်ပါတယ်နော်အဲ့တော့အင်္ဂါသားသမီးတွေအတွက်ပထမဆုံးကြားလာတဲ့တဲရောနမိတ်ကမေရော်ကြီးဆိုတဲ့နမိတ်ကြပါတယ်မေရော်ကြီးဆိုတာနှစ်ကနန်းကိုကိုစားပြုတဲ့တဲရောနမိတ်ဖြစ်တယ်ငွေချင်းနဲ့ပတ်သက်ရင်အထူးအဆင်ပြေသေးတဲ့ကံကြမ္မာနမိတ်ဖြစ်တယ်နောက်မေမိခင်အမအတော်စတဲ့အမျိုးသမီးကြီးတွေကြီးကကိုညီပံ့ပိုးပေးမှုရတတ်တဲ့အချိန်ကာလမျိုးဖြစ်တတ်ပါတယ်အဲ့တော့အင်္ဂါသားသမီးတွေကဒီကာလမှာတဲရောနမိတ်ရာဆိုရင်တော့အင်္ဂါမှာကောင်းပါတယ်အဓိကဘာကောင်းလဲငွေချင်းနဲ့ပတ်သက်ရင်ကန္တရာကောင်းတယ်အဲ့တော့ငွေချင်းကိုအကြောင်းပြုပြီးတော့ပူပန်နေတဲ့တောကရောက်နေတဲ့စိတ်ညစ်နေတဲ့အင်္ဂါသားသမီးတွေဆိုရင်ငွေချင်းနဲ့ပတ်သက်ရင်ပြေးလဲမယ်ဘယ်လိုကြောင့်ပြေးလဲမလဲအမကကူညီလို့ပြေးလဲမယ်အမေကကူညီလို့ပြေးလဲမယ်နော်မိခင်နဲ့တူတဲ့အမျိုးသမီးတွေဟာကိုကြီးပန်ဖို့ပေးလို့ပြေလည်တတ်တဲ့အချိန်ကာလမျိုးဖြစ်တတ်ပါတယ်။နောက်မေရော်ဟိကကမေတ္တာတရားတွေကိုမေရော်ဟိကကမေတ္တာတရားတွေကိုကိုးစားပြုတဲ့တဲရောနမိတ်လည်းဖြစ်ပါတယ်။ဒါကြောင့်မလို့ဒီကာလမှာနေရထိုင်ရတာအလိုလိုနေနဲ့နှလုံးစိတ်ဝမ်းအေးချမ်းနေတတ်တဲ့အချိန်ကာလမျိုးဖြစ်တတ်ပါတယ်။နောက်အရေးကြီးတဲ့စာချုပ်စာတမ်းတွေလက်မှတ်ရေးထိုးရတတ်တယ်။အဲ့ဒီစာချုပ်စာတမ်းတွေဟာပိုင်ဆိုင်မှုနဲ့ပတ်သက်တဲ့စာချုပ်စာတမ်းဖြစ်တတ်ပါတယ်။ဟိုမှာအိမ်ဝယ်တာလို့ချမ်းဝယ်တာလို့ကားရောင်းဝယ်တာလို့ပေါ့နော်။အဲ့လိုမျိုးအယောင်းဝယ်တဲ့ပတ်သက်တဲ့ကိစ္စတွေမှာကျွန်တော်တို့စာချုပ်စာတမ်းလက်မှတ်ရေးထိုးရခြင်းတွေကြုံတွေ့ရတတ်ပါတယ်။အဲ့တော့ကတန်လိုက်တဲ့အားကောင်းတဲ့အချိန်ကာလလို့ပြောမယ်ဆိုရင်လည်းမှန်ပါတယ်။အဲ့တော့ကိုဘာပဲပြောပြောဖြစ်နေတတ်တယ်။ကိုဘာပဲကြီးရွယ်ကြီးရွယ်ဖြစ်နေတတ်တယ်။အကူညီကောင်းတွေ၊အဆောင်မကောင်းတွေ၊အဆောင်အချောင်းကောင်းတွေရတတ်တဲ့အချိန်ကာလမျိုးဖြစ်တတ်ပါတယ်။နံပါတ်1ကဆွေမျိုးသားချင်းတွေကိုအကြောင်းပြုပြီးတော့ကျွန်တော်တို့အင်္ဂါသားသမီးတွေထဲမှာဆွေမျိုးသားချင်းတွေနဲ့ပြောထားတဲ့ကိစ္စတွေ၊ဆိုထားတဲ့ကိစ္စတွေလုပ်မယ်လို့ကြီးရွယ်ထားတဲ့ကိစ္စတွေရှိရင်လွယ်လွယ်ကူကူနဲ့မဖြစ်ဘဲနဲ့နည်းနည်းလေးအတိုက်ခံ
လုပ်ပြီးတော့မှအောင်မြင်မှုရတတ်တဲ့အချိန်ကာလမျိုးဖြစ်တတ်ပါတယ်နော်အဲ့တော့စံပြသားချင်းနဲ့စက်တူလုပ်ငန်းတွေဆေးရလုပ်ငန်းတွေဟာမမျှော်လင့်မဲ့နဲ့ပြတ်သွားတာမျိုးတွေကြုံရတတ်တယ်နောက်အင်္ဂါသားသမီးတွေရဲ့လူမှုရေးနဲ့ပတ်သက်ရင်တော့ The Star တဲ့ Star ဆိုတာဒူဝင်ကျဲဆိုတဲ့နာမည်ကြတာပါနော်ဒူဝင်ကျဲနာမည်ကကြတော့အင်္ဂါမှာကောင်းပါတယ်ထွန်လင်းတောက်ပါတဲ့နာမည်ဖြစ်တယ်ဒါကြောင့်မလို့အင်္ဂါသားသမီးတွေရဲ့ဒီကလမှာလူမှုရေးနဲ့ပတ်သက်တဲ့ကျမ်းစာတာဆိုရင်အင်္ဂါမှာကောင်းပါအောင်မြင်ရုံမြမကနာမည်ကြီးတွေနေပါတွဲပြီးတော့ပါနေတာပါနော်အဲ့တော့လူချစ်လူခင်များလာတွေကြုံမဲပေါင်းတဲ့သက်တမ်းတွေကြုံမဲကိုယ့်ရဲ့မိတ်ဆွေတွေပေါင်းတဲ့တငယ်ချင်းတွေထဲမှာနာမည်ကုန်သတင်းကြော်ကြားခြင်းကြော်သောခြင်းတွေရတတ်တဲ့အချိန်ကာလမျိုးဖြစ်ပါတယ်ဒါကြောင့်လူမှုရေးအရာဆိုရင်ဒါအင်္ဂါမှာကောင်းတဲ့အချိန်ကာလမျိုးကြုံရတတ်တယ်နောက်ငွေချင်းနဲ့ပတ်သက်တဲ့ကျဲတော်နမိမှာဆိုရင်ကျဲပွင့်တပွင့်ဆိုတဲ့တင်္ကြန်နမိဖြစ်ပါတယ်တင်တိုက်တဲ့ကလက်တစ်ဘက်ကနေပြီးတော့ကျဲပွင့်ကိုတဲဆောင်လာတဲ့ရယူလာတဲ့ကိုယ့်ကိုပေးကမ်းလာတဲ့ဆိုတဲ့တင်္ကြန်နမိဖြစ်ပါတယ်အဲ့တော့အင်္ဂါသားသမီးတွေရဲ့ငွေချင်းနဲ့ပတ်သက်တဲ့ကန္တာဒါဆိုရင်မမျှော်လင့်မဲနဲ့အဆင်ပြေတတ်တဲ့အချိန်ကာလဖြစ်တယ်မမျှော်လင့်မဲနဲ့လက်လာပါဝင်တတ်တဲ့အချိန်ကာလမျိုးဖြစ်တတ်ပါတယ်အဲ့တော့ရုပ်တရားမမျှော်လင့်မဲနဲ့တီပေါက်တာတို့ကျဲပေါက်တာတို့ငွေစုလိုက်ပြန်လိုက်ဝင်တာတို့နော်အဲသူတို့ကကိုယ်အကူအညီတွေပေးလိုက်တာတို့အဲ့လိုမျိုးတွေရပြီးတော့ငွေချင်းနဲ့ပတ်သက်ပြီးတော့ကန်တာကောင်းသွားတတ်တယ်တင်းကောင်းတွေကြားရတတ်တယ်အဲ့တော့ဒီကလာမှာမမျော်လင့်မဲ့တီပေါက်တာမျိုးတွေလည်းကြုံရတတ်တယ်နော်ကန်တာမဲ့ပေါက်တာမျိုးတွေလည်းကြုံရတတ်တယ်အဲ့တော့ဒါအင်္ဂါသားသမီးရဲ့ငွေချင်းနဲ့ပတ်သက်တဲ့ကန်တာမှာဆိုရင်ထူးထူးခြားခြားအင်္ဂါမှာကောင်းတဲ့အချိန်ကာလမျိုးဖြစ်တယ်နောက်ကျမကြီးကတော့ရုပ်တရက်မမျော်လင့်မဲ့နဲ့စေုံစင်ကနေရောက်တတ်တယ်ပေါ့နော်အစာရင်အိုးတဲ့ပေါက်တာတို့နော်ရုပ်တရက်ထပ်တဲ့ဖြစ်တာတို့ရုပ်တရက်ထပြီးတော့ဖြစ်တဲ့ယောဂါကြောင့်ဝေဒနာကြောင့်ကျန်းမာရေးကြောင့်စေုံစည်းကနေရောက်ရှိသွားတတ်တဲ့အချိန်ကာလမျိုးဖြစ်ပါတယ်။ငါပြင်နာရေးနဲ့ပတ်သက်တဲ့ကိစ္စ၊သင်္နန်းနဲ့ပတ်သက်တဲ့ကိစ္စတွေမှာကြတော့အဟံတာပေါ်တတ်တယ်ပေါ့နော်။ကိုကဒီသင်္နန်းကိုတက်ခြင်းနဲ့အဲ့ဒါကိုသဘောမတူဘူးပေါ့။ကိုကဟိုသင်္နန်းတက်ခြင်းနဲ့ကိုကနိုင်ငံခြားကိုသွားပြီးကျောင်းတက်ခြင်းနဲ့ကိုမှရည်ရထားတာတကူကိုအိမ်ကသဘောမတူလို့ကိုနဲ့ပတ်သက်တဲ့လူကအဲသဘောမတူလို့ကြောင့်ကိုရဲ့ပြင်နာရေးနဲ့ပတ်သက်တဲ့ကိစ္စတွေနှောင့်နှေးမှုကြံ့ကြံ့မှုတွေကြုံရတတ်တဲ့အချိန်ကာလမျိုးဖြစ်တတ်ပါတယ်။နောက်အခြေအနေနောက်ရေးနဲ့ပတ်သက်တဲ့နမိတ်မှာကြတော့ဒုတ်လူလင်ဆိုတဲ့သင်္ကြန်နမိတ်ကြပါဒုတ်လူလင်နမိတ်ကကြတော့အင်္ဂါမှာကောင်းတာပေါ့နော်။အဲ့တော့အခြေအနေနောက်ရေးနဲ့ပတ်သက်ရင်အင်္ဂါသားသမီးတွေအတွက်စိတ်ချမ်းသာစရာစိတ်ပျော်ခြင်းစရာကောင်းတတ်တယ်ပေါ့ကျွန်တော်ကိုယ့်ရဲ့ချစ်သူတို့ကိုယ့်ရဲ့အိမ်တော်ဘက်တွေထဲမှာရဝဲခရီးသွားဖို့ပေါ့နော်ရဝဲအလုပ်သွားလုပ်ဖို့စေးပွားသွားရှာဖို့စ조사နေတဲ့အားထုတ်နေတဲ့သူတွေရှိရင်ဒီကာလတွေတော့ဒီမှာရုပ်တရက်အောင်မြင်သွားတာမျိုးတွေတရင်ကောင်းကြားရတာမျိုးတွေနောက်အဆက်အသွယ်ကောင်းရသွားတာမျိုးတွေဖြစ်တာပါပေါ့နော်နောက်တစ်ခုကကိုယ်နဲ့ကိုယ့်ချစ်သူနဲ့နှစ်ယောက်တွဲဖက်ပြီးတော့ဘဝမှာရည်ရွယ်ချက်ညီမှန်ချက်တွေချမှတ်ရတတ်တဲ့အချိန်ကာလဖြစ်တဲ့စိတ်တူကိုယ်တူသဘောတူဝါသနာတူတူနဲ့လုပ်ငန်းတွေစတင်ရတာမျိုးတွေကြုံရတတ်အဲ့တော့အချင်းချင်းပြောမယ်ဆိုရင်တော့အခြေအနေတော်ရင်းနဲ့ပတ်သက်ရင်ကန္တာအထူးကောင်းမွန်တဲ့အချိန်ကာလဖြစ်တဲ့ဒါအင်္ဂါသားသမီးတွေအတွက်ဒါကံကြမ္မာကမေရောတို့အမေတို့အမတို့ပေါ့နော်သူတို့ကြီးကကိုကြီးပန်းဖို့ပေးမှုတွေရတတ်တဲ့အချိန်ကာလမျိုးဖြစ်ပါတယ်အဲ့တော့အင်္ဂါသားသမီးတွေကအကျိုးပေးတယ်ကံကောင်းတဲ့အရာအောင်ပြောပါဆိုရင်အနက်ရောင်နဲ့နောက်အစိမ်းရောင်နဲ့ကောင်းပါတယ်တီတိုးတာတွေကံသမဲတိုးတာတွေကိုဝါသနာပါတဲ့အင်္ဂါသားသမီးတွေဆိုရင်ခွန်ဆာ၄စုံတို့နော်၄စာ9စုံတို့စတဲ့နံပါတ်တွေရှားပြီးတော့ထိုးပါမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုထဉ္ညက်ခဲဆက်တခဲပေါ့နော်ထန်းလျက်ခဲဆက်တခဲကတ်လူပူသွားပြီးတော့ဆုတောင်းပါအညာခိုက်တွေပြပြပြီးတော့ကောင်းကျိုးလူရာစန္ဒရရှိသွားစီမှာဖြစ်ပါတယ်နော်ပထမဆုံးကြလာတဲ့တေရောနမိတ်ကကြတော့ရှင်ပြန်ခြင်းထမြောက်ခြင်းတဲ့နမိတ်ပေါ့နော်တေရောကလည်းမှာဆိုရင်တော့ရှင်ပြန်ထမြောက်ဆိုတဲ့နမိတ်ကဘာဝင်ညွှန်ပြတာလဲဆိုတော့ကျွန်တော်တို့ဒီလူသေးတွေပေါ့နော်အကောင့်တလားတွေထဲမှာထည့်ထားတဲ့လူသေးတွေအဲ့ဒီလူသေးတွေကိုကောင်းကင်ကတမန်တော်ကတပွဲကမှုတ်လိုက်တဲ့အချိန်မှာအဲ့ဒီလူသေးတွေကပြန်ပြီးတော့ရှင်လာတယ်ရှင်သန်လာတယ်ထမြောက်လာတယ်ဆိုတဲ့သင်္ကေတနမိတ်ဖြစ်ပါအဲ့ဒီနမိတ်ကဘာဝင်ညွှန်ပြတာလဲအဟောင်းတွေပြန်ပြီးတော့ရှင်လာတဲ့နမိတ်ဖြစ်ပါအဲ့တော့ကိုယ်အနေနဲ့ရည်ရွယ်ချက်တွေရည်မှန်းချက်တွေဟာနှောင့်နှေးနေတယ်ကြံ့ကြာနေတယ်ထင်းကောက်နေတယ်အဲ့ဒီထင်းကောက်နေတယ်ကြံ့ကြာနေတယ်နှောင့်နှေးနေတဲ့စီးပွားရေးနဲ့ပတ်သက်တဲ့ကိစ္စတွေလုပ်ငန်းနဲ့ပတ်သက်တဲ့ကိစ္စတွေကိုယ့်ရဲ့ရည်ရွယ်ချက်ရည်မှန်းချက်တွေနဲ့ပတ်သက်တဲ့ကိစ္စတွေဟာမမျှော်လင့်မဲနဲ့ထပြီးတော့ပြန်ပြီးတော့အဆင်ပြေသွားရမယ့်အဖြစ်အပျက်မျိုးတွေကြုံရတတ်တဲ့အချိန်ကာလမျိုးဖြစ်ပါတယ်။အဲ့တော့ဒါကြောင့်ကျွန်တော်တို့ဗုဒ္ဓသာသမီတွေအတွက်ကျွန်တော်တို့ဒီကလမှာအရေးကြီးတာကတော့ကိုယ့်ရဲ့ဒီရွယ်ချက်တွေကိုယ့်ရဲ့ကြီးမားချက်တွေကိုယ့်ရဲ့မျှော်လင့်ချက်တွေကိုဘယ်တော့မှမစွန့်လွတ်ပါနဲ့လို့ပဲကြံ့ကြံ့ပေးချင်တာပေါ့နော်။အဲ့တော့ကိုယ်ကဘာလို့ကြိုးစားနေလဲ။ဘလောက်ဆိုးတဲ့အခြေအနေတွေကိုပဲရောက်နေရောက်နေ။ရုပ်တရက်မမျှော်လင့်မဲနဲ့ကံအားလျော်သွားနေအဲ့ဆိုးနေရာကနေပြီးတော့ပြန်လဲပြီးတော့ကောင်းမွန်သွားနိုင်တဲ့အခြေအနေမျိုးတွေကြုံရတတ်တဲ့အချိန်ကာလဖြစ်ပါတယ်။အဲ့တော့လုပ်ငန်းဟောင်းတွေပြန်ပြီးတော့အဆင်မပြေရာကနေပြန်အဆင်ပြေလာတတ်တယ်။နောက်တစ်ခုကပြက်နေတဲ့စီးပွားရေးတွေပြန်ပြီးတော့လုံးဖြစ်တတ်တယ်ကလာကြတဲ့ထင်ကုန်နေတဲ့ကြံ့ကြံ့နေတဲ့စီးပွားရေးနဲ့ပတ်သက်တဲ့ကိစ္စလုပ်ငန်းနဲ့ပတ်သက်တဲ့ကိစ္စတွေမှာပြန်ပြီးတော့အသက်ဝင်လာတာမျိုးတွေဖြစ်တတ်တာပေါ့နော်အဲ့တော့ကိုကလုပ်ငန်းတစ်ခုလုပ်နေတယ်အဲ့ဒီလုပ်ကြီးဟာကိုယ့်တည်းမကောင်းမလုပ်တော့ဘူးဒါကြီးကိုငါဆွန့်လွတ်လိုက်တော့မယ်အဲ့လိုမျိုးစိတ်ကူးတာလေဒါပေမဲ့ကြံ့လျော်သွားနေကိုကမလုပ်တော့ဘူးလို့တွေးတာတဲ့အလုပ်တွေမလုပ်တော့ဘူးနော်တေတာဘောပြည့်စည်တော့မှပဲလို့မျှော်လင့်ချက်မဲ့နေတဲ့စီးပွားရေးနဲ့ပတ်သက်တဲ့ကိစ္စတွေဟာပြန်ပြီးတော့တိတိတသာအဆင်ပြေလာတာမျိုးတွေကြုံရတတ်တဲ့အချိန်ကလာဖြစ်တယ်ကိုကကန်ဆယ်လုပ်တဲ့အလုပ်ကနေကိုကပြန်ခေါ်တာမျိုးတွေဖြစ်တတ်တယ်ကိုထွက်လာခဲ့တဲ့အလုပ်ကနေပြီးတော့ကိုလာကောင်းကောင်းအခွင့်အရေးကောင်းကောင်းတွေပေးပြီးတော့ပြန်ခေါ်တာမျိုးတွေကြုံရတတ်တယ်ပေါ့နော်ဘရိုသားသမီးတွေဟာဒီကလာမှာအလောက်ကင်ခွေရဲခွန်းလန်းတွေလိုချင်နေဆိုရင်နေရောင်းဟောင်းမှာပြန်ပြီးတော့ကြိုးစားအထုတ်တင်တယ်ရှာပွေတင်တယ်အဲကိုထွက်ခဲ့တဲ့အလောက်ကနေပြီးတော့အလောက်မှာပြန်ပြီးတော့စုံစမ်းကြည့်တင်တယ်နော်နှလုံးသားလုံးဘောလုံးဝဲလောင်းကားလုပ်တဲ့လူတွေဆိုရင်ဆုံးဆုံးနေရာကနေနှစ်မြုပ်နေရာကနေပြီးတော့ပြန်လှည့်ပြီးတော့အဆင်ပြေသွားတတ်တာပေါ့နော်အဲတော့မထွက်တော့မထွက်ဘူးဆိုပြီးတော့ဆုံးလိုက်တဲ့ကနန်းထဲမှာကိုယ့်ရဲ့ပေါက်ကနန်းကိုပြန်ရှာပြီးတော့လှုပ်တင်တယ်အဲတော့ပြောချင်တာတော့အဟောင်းတွေပြန်ရှင်တာပေါ့နော်တေးရားနေပြန်ရှင်တယ်ဆိုတဲ့တင်္ကြန်နမိတ်ဖြစ်တယ်ဘလိုပဲဖြစ်ဒီချိန်မှာအစိုးရနေပြီးတော့ပြန်လှည့်ပြီးတော့ကောင်းမွန်လာတတ်တဲ့အချိန်ကာလဖြစ်ပါတယ်ကိုယ့်ရဲ့နော်အဆင်မပြေမှုတွေဆုံးကြုံမှုတွေနှစ်မြုပ်မှုတွေရနေပြီးတော့ပြန်ပြီးတော့ကောင်းမွန်လာမယ့်အချိန်ကာလမျိုးဖြစ်ပါတယ်။နောက်ဆွေမျိုးသားချင်းတွေနဲ့ပတ်သက်တဲ့တဲ့နမိတ်မှာကျတော့ဒူဝင်ကျဲဆိုတဲ့နမိတ်ကြတာပါနော်။ဒူဝင်ကျဲနမိတ်ကကျတော့ထွန်းလင်းတောက်ပါတဲ့နမိတ်ဆိုတော့ကိုကိုဆွဲဆွေမျိုးသားချင်းတွေကကိုကိုကူညီပေးတာလို့ပန်ဖို့ပေးတာတွေအဲ့လိုမျိုးတွေရတတ်တာပေါ့။နောက်လူမှုရေးနဲ့ပတ်သက်တဲ့ကံစားတာမှာဆိုရင်ခွဲပလာသုံးလုံးကိုကိုင်းမြောက်ပြီးတော့အောင်ပွဲခံနေတဲ့နမိတ်ဖြစ်ပါတယ်။အဲ့တော့ဗုဒ္ဓသားသမီးတွေကလူမှုရေးနဲ့ပတ်သက်ပြီးတော့တိတိတသာပူးပေါင်းဆောင်ရွက်မှုကိုရတတ်တယ်။မိတ်ဆွေပေါင်းတဲ့တကယ်ချင်းတွေရတတ်တယ်။
ကိုယ့်ရဲ့စီးပွားရေးကိုယ့်ရဲ့လုပ်ငန်းဆောင်တာတွေမှာအတူတကွာအကျိုးတူပူးပေါင်းဆောင်ရွက်မယ်မိတ်ဆွေတွေအပေါင်းနဲ့တကယ်ချင်းတွေကိုအကြောင်းပြုပြီးတော့စိတ်ချမ်းသာပျော်ရွှင်ရခြင်းတွေကြုံရတတ်တဲ့အချိန်ကာလမျိုးဖြစ်ပါတယ်။နောက်ငွေချင်းနဲ့ပတ်သက်တဲ့တဲတော်နမိတ်မှာကျတော့ကျယ်ပွင့်6ပွင့်တဲ့နမိတ်ကြတယ်။ခဏကသူတွေတယောက်ကနေပြီးတော့ကိုယ့်ရဲ့ငွေချင်းတွေကိုစွန့်ကျဲနေတဲ့သင်္ကေတနမိတ်ဖြစ်ပါတယ်။ဒါကြောင့်ဘုရုဒ္ဓသမီးတွေငွေချင်းနဲ့ပတ်သက်တဲ့ကံတရာကိုပြောပါဆိုရင်ကိုဒင်းအစဉ်ပြေုံမျှမကဘူး။သူတစ်ပါးတွေကိုပါလိုက်လံပြီးတော့ကုညီပန်းဖို့ပေးနိုင်တဲ့အခြေအနေမျိုးတွေကြုံမယ်။နောက်ရစရာကြီးတဲ့ငွေတွေရပြီးတော့ပေးစရာကြီးတဲ့ငွေတွေချောချောမောမောပေးနိုင်တဲ့အချိန်ကာလမျိုးဖြစ်ပါတယ်။နောက်ကျွန်တော်တို့ဗုဒ္ဓသမီးတွေကျမ်းမာရေးနဲ့ပတ်သက်တဲ့တရားနမိတ်ပါဆိုရင်တော့နှလုံးသားမှာဓာတ်ဆိုင်နေတဲ့နမိတ်ကြတာပေါ့နော်နှလုံးသားမှာဓာတ်ဆိုင်နေတဲ့နမိတ်ဆိုတော့နှလုံးယောဂါတွေပါဖြစ်တတ်တယ်စိတ်ဖြစ်သိမှုတွေများတတ်တယ်ညဘက်အိပ်မပြောတာတွေပါဖြစ်တတ်တယ်နော် emotion တွေကိုအကြောင်းပြုပြီးတော့ယောဂါဖြစ်တတ်တယ်အဲ့တော့ကိုယ့်ကိုစိတ်ချမ်းသာအောင်နေတာအကောင်းဆုံးလို့ပဲဗုဒ္ဓသမီးတွေကိုအကြံဉာဏ်ပေးတယ်နောက်ပညာရေးနဲ့ပတ်သက်တဲ့ကိစ္စသင်တန်းနဲ့ပတ်သက်တဲ့ကိစ္စတွေမှာကျတော့ဝရိယဇွဲလုံးကဝရိယအားနည်းလို့အောင်မြင်တဲ့လောက်မောင်မြင်တာမျိုးတွေဖြစ်တတ်တယ်ကိုယ်စူးစမ်းအားထုတ်ပြီးတော့မှအောင်မြင်မှုရတတ်တဲ့အချိန်ကာလမျိုးဖြစ်တတ်ပါတယ်နောက်အခြေဗုဒ္ဓသမီးတွေအခြေအနေအောင်နေပတ်တဲ့နော်မိဘတွေအကြီးအကဲတွေအုပ်ထိုင်းသူတွေကိုအကြောင်းပြုပြီးတော့ထိုင်အောင်ရဲတွေအဆင်မပြေဖြစ်တတ်တယ်အခြေရဲတွေအဆင်မပြေဖြစ်တတ်တဲ့အချိန်ကာလမျိုးဖြစ်ပါတယ်အဲ့တော့ကိုနဲ့ကိုချစ်သူနဲ့ကိုမိဘနဲ့မတည့်တာလို့ကိုမိဘနဲ့ကိုရောက်မတည့်တာလို့ရောက်ခမချင်းချင်းမတည့်တာလို့နော်အဲတမန်နဲ့ရောက်ခမနဲ့မတည့်တာလို့အဲ့လိုမျိုးမိဘအကြီးအကဲတွေနဲ့လူငယ်တွေနဲ့အဆင်မပြေမှုတွေကိုအကြောင်းပြုပြီးတော့အခြေအနေအောင်ရဲတွေမှာအဆင်မပြေမှုတွေကြုံရတတ်တယ်နော်အဲ့တော့ဒီကာလမှာကျွန်တော်တို့ဗုဒ္ဓသမီးတွေကအခြေအနေအောင်နဲ့ပတ်သက်ပြီးတော့အဆင်ပြေအောင်မိဘအကြီးအကဲတွေကို growth ပေးတင်ပါတယ်နော်အဲ့တော့ဘုရုဒ္ဓသမီးတွေအတွက်အကျိုးပေးတဲ့အကောင်းကောင်းတွေအကြောင်းပြောပါဆိုရင်အနေရောင်နဲ့နေညိုရောင်နဲ့ကောင်းပါတယ်ထီတော်ရာတွေကံသမဲတို့ရာတွေဝန္ဒနာပါတဲ့မိတ်ဆွေတွေဆိုရင်တေစာ333စာတေဆုံးဆိုတဲ့နံပါတ်တွေချပြီးတော့ထိုးပါမြတ်စွာဘုရားရှင်ကိုရောမြတ်တိအုံဒီစိတ်၄စိတ်ကတ်လို့ပူဇော်ပြီးတော့ဆုတောင်းပါအညာကိုက်တွေပြပြပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားစီမှာဖြစ်ပါတယ်နော်အဲ့တော့ဂျာလာဝတိသမီးတွေအတွက်ပထမဆုံးကြာလာတဲ့တေရောနမိတ်ကကြတော့ဒုံ၈ချောင်းဆိုတဲ့နမိတ်ပေါ့နော်ဒုံ၈ချောင်းနမိတ်မှာကြတော့ဒုံချောင်းတွေဟာလေဘောကနေပြီးတော့ပြန်တန်းလာတယ်လို့အဲ့လိုနမိတ်ပါတို့ချောင်းနေရဲ့တဲတော့ဟာအတိပ္ပယ်ကကျတော့ဘာကိုပြောချင်တာဆိုအောင်မြင်ခြင်းတွေစတင်ခြင်းတွေကိုညွှန်ပြတာပေါ့နော်။နောက်အခွင့်အရေးခွင့်လန်းတွေကိုညွှန်ပြတယ်တဲတော့နမိတ်ဖြစ်ပါတယ်။အဲ့တော့ဂျာလာပရိသသမီးတွေကြီးကိုတဲ့အလောက်ကိုင်းတွေအခွင့်အရေးတွေအခွင့်အလန်းတွေအောင်မြင်ခြင်းတွေလက်လာပါတွေကပြန်တန်းပြီးတော့ဝင်ရောက်လာတတ်တဲ့အချိန်ကာလမျိုးဖြစ်ပါတယ်။ဒါဂျာလာပရိသသမီးတွေကဒီကာလမှာအလောက်ကိုင်းနဲ့ပတ်သက်ရင်အခွင့်အရေးနဲ့ပတ်သက်ရင်အခွင့်အလန်းနဲ့ပတ်သက်ရင်ဘောဓိပတ်တွေနဲ့လိုက်ရှာနေရမယ့်အချိန်ကာလမျိုးမဟုတ်ပါဘူး။သူကသတိလေးထားနေရောမှာအခွင့်အရေးတွေကအိမ်တကားကိုလာပြီးတော့ခောက်နိုင်တဲ့ကာလမျိုးဖြစ်ပါတယ်။အဲ့တော့အလောက်တွေဆိုရင်လိုက်ရှာစရာမလိုဘဲနဲ့အော်တိုမက်တစ်အလိုလိုနေနဲ့သတင်းကြားရတာမျိုးတွေဖြစ်တတ်တယ်။စီဝိုင်းနဲ့ပတ်သက်တဲ့လုပ်ငန်းတွေဆိုရင်လည်းပဲအိမ်တိုင်းရာရောက်သတင်းကောင်းကြားရတာမျိုးတွေကြုံရတတ်တယ်။နောက်ငွေကြေးနဲ့ပတ်သက်တဲ့လိုအပ်နေတဲ့ငွေကြေးနဲ့ပတ်သက်တဲ့ကိစ္စတွေမှာဆိုရင်လည်းပဲနော်သတင်းကောင်းကြားခြင်းတွေအကူအညီတွေအလိုလိုနေနဲ့ရောက်ရှိလာတာမျိုးတွေကြုံရတတ်တယ်။ဒါမှမဟုတ်ကျောင်းတော်တက်သမီးတွေကိုပြောချင်တာကတော့ကို့ဘဝမှာလောကဓာတ်တရားတွေအကဲအကဲတွေနဲ့ကြုံနေရတဲ့အချိန်မှာဒီကာလမှာပေါ့နော်စိတ်မပူပဲနဲ့တည်တည်ငြိမ်ငြိမ်လေးနဲ့အခွင့်အရေးခွင့်လန်းတွေကိုရှာဖွေသင့်တယ်။စောင့်ဆိုင်းနေသင့်တယ်ဝင်ရောက်လာတတ်ပါတယ်။ဒေတာဘောက်ရောက်ရှိလာတယ်။ကိုစောင့်နေတဲ့သတင်းတကားဟာဒေတာဘောက်ကိုကြီးကိုရောက်ရှိလာတတ်တဲ့အချိန်ကာလမျိုးဖြစ်တတ်ပါတယ်နော်။တော့ကစီးပွားရေးလုပ်ချင်တဲ့ငွေကြေးအကူအညီတွေလိုနေတယ်အဲငွေကြေးနဲ့ပတ်သက်တဲ့အကူအညီတွေရောက်လာတတ်တယ်။နောက်လုပ်ငန်းကိုဘာလုပ်အောင်လုပ်လို့မှမသိဘူးဖြစ်နေတဲ့အချိန်မှာအဲလုပ်ငန်းနဲ့ပတ်သက်ပြီးတော့အာသတင်းကောင်းတွေနော်အချက်အလက်တွေရောက်ရှိလာတတ်တယ်။ကိုကလုပ်တစ်ခုရလိုချင်တယ်အဲလုပ်ကရောက်လာတတ်တယ်။ကိုကနိုင်ငံခြားကိုသွားချင်တယ်အကူအညီပေးမဲ့လူတွေလုပ်ပေးမဲ့လူတွေကြံပန်းပြီးတော့ပေါ်ပေါက်လာတတ်တဲ့အချိန်ကာလမျိုးဖြစ်ပါတယ်။ဒါကြောင့်မလို့ဂျာလာပရိသသမီးတွေရဲ့ကံစားတာအရအလောက်ကိုင်းတွေအခွင့်အရေးတွေခွင့်လန်းတွေဟာအော်တိုမက်တစ်ကိုကြီးကိုရောက်ရှိလာတတ်တဲ့အချိန်ကာလမျိုးဖြစ်ပါတယ်။ကိုကဘာလုပ်ရမလဲကိုကစောင့်ကြည့်ရတတ်တယ်စောင့်ကြည့်ပြီးတော့နေပါဘောနော်။အဘာခွင့်အရေးတွေပေါ်မလဲဒီနေ့ကတော့ငါ့အတွက်အင်မတန်မှကံကောင်းတဲ့အချိန်ကာလပဲ။ငါလိုချင်တဲ့အရာတွေငါချီကိုရောက်လာတော့မှာပဲငါလိုချင်တဲ့အိမ်မက်တွေသတင်းစကားတွေငါချီကိုတိုက်ရိုက်ဆက်သွယ်လာကြမှာပဲဆိုတော့ညှော်လင်းချက်ကောင်းမွန်တဲ့ညှော်လင်းချက်တွေနဲ့စောင့်ကြည့်နေတာအကောင်းဆုံးပါနောက်ဆွေးမျိုးသားချင်းတွေရဲ့ငွေကြေးကိစ္စတွေကိုအကြောင်းပြုပြီးတော့စိတ်ညစ်စရာလေးတွေကြုံရတတ်တယ်စိတ်ဓာတ်ကျစရာလေးတွေကြုံရတတ်တယ်မနိုင်ဝင်ထမ်းရတဲ့အဖြစ်အပျက်မျိုးတွေကြုံရတတ်ပါအဲ့တော့ကို့မှာရှိတာပတ်သက်တဲ့တပည့်ချောက်ပြားဆွေးမျိုးသားချင်းတွေအတွက်ကိုကကုန်စရာကြစရာတွေအကူအညီတောင်းကန်တာတွေခဏခဏကြုံနေရတတ်တဲ့အတွက်နောက်ကြာလာပြေးသားသမီးမိတ်ဆွေတွေဟာဆွေးမျိုးသားချင်းတွေကိုစိတ်ကုံနာတို့ဆွေးမျိုးသားချင်းတွေကိုညှင်းငွေတာတွေဖြစ်တတ်ပါလူမျိုးရဲ့ပတ်သက်ရင်လည်းဒုက္ခတွေတွေနဲ့ကြုံရတဲ့ကိုယ့်ရဲ့မိတ်ဆွေတွေအပေါင်းအသင်းတွေတကယ်ချင်းတွေအဆင်မပြေလို့ကိုယ့်ဒီမှာအကူအညီတွေလှန့်လန့်တောင်းတာပေါ့နော်ကိုယ်လည်းမကူညီနိုင်ကိုယ်လည်းသူတို့မကူညီနိုင်သူတို့ကလည်းကိုယ့်ရဲ့အကူအညီကိုမပြတ်မနေလိုအပ်နေတဲ့အချိန်ကာလဆိုတော့တကယ်ချင်းအတွက်မိတ်ဆွေအပေါင်းအသင်းအတွက်မကူညီနိုင်တဲ့အတွက်စိတ်ဓာတ်ကြစရာစိတ်ညစ်စရာလေးတွေစိတ်မကောင်းဖြစ်စရာလေးတွေကြုံရတတ်ပါတယ်။နောက်ငွေချင်းနဲ့ပတ်သက်တဲ့ကံတရာမှာကြတော့ဒုံငါးချောင်းဆိုတဲ့နမိတ်ကြတာပေါ့ဒုံငါးချောင်းဆိုတာပူပေါင်းဆောင်ရွက်တဲ့သင်္ကေတမျိုးဖြစ်ပါအဲ့တော့ငွေချင်းနဲ့ပတ်သက်ရင်အချင်းချင်းပူပေါင်းဆောင်ရွက်ပြီးတော့အောင်မြင်မှုရတတ်တဲ့အချိန်ကာလဖြစ်တယ်ရစရာကြီးတဲ့ငွေတွေကြောကြောမောမောရလာတတ်တယ်ပေးစရာကြီးတဲ့ငွေတွေကြောကြောမောမောပေးနိုင်ကမ်းနိုင်တာမျိုးတွေကြုံမယ်ငွေကြေးကိုအကြောင်းပြုပြီးတော့စိတ်ချမ်းသာပျော်ရွှင်ရတတ်ကာလကြာစီနှင်းမြုပ်နေတဲ့ငွေကြေးတွေပြန်ပေါ်လာတတ်တဲ့အချိန်ကာလမျိုးဖြစ်တတ်ပါတယ်။နောက်ကျမ်းမာရေးကျမ်းမာရေးနဲ့ပတ်သက်ရင်အရန်စိုးစိုးရွားရွားအညံခိုင်ကြီးကြီးမားမားအညံခိုင်တွေမရှိပါဘူး။နောက်တစ်ချိန်တစ်ခါတော့ကိုကျမ်းမာရေးညံလို့စိတ်ကုထထားတဲ့အတွက်ကုန်ကြထားတဲ့ငွေတွေတော့မှဒီရက်ထဲမှာပြန်ပြီးတော့ပေါ်သွားတတ်ပါတယ်။နောက်ပြင်သားရေးနဲ့ပတ်သက်တဲ့ကိစ္စတွေတင်းနှက်နဲ့ပတ်သက်တဲ့ကိစ္စတွေမှာထူးထူးကြုံကြုံနဲ့အောင်မြင်နိုင်တတ်တဲ့အချိန်ကာလမျိုးဖြစ်တဲ့စိတ်ချမ်းသာတတ်ပါနော်။ငွေကြေးအဲလေကန္တရာကောင်းတဲ့ပြင်သားရေးကိစ္စတင်းနှံကိစ္စတွေကလည်းပဲကိုတက်မယ်လို့ရည်ရွယ်ထားတဲ့မာစတာဘွဲတွေနိုင်ငံခြားဘွဲတွေကိုလှမ်းပြီးတော့အဝေးကနေပြီးတော့လုံနိုင်မဲ့အချိန်ကလာဆိုတော့အင်မတန်ကောင်းပါ။နောက်အခြေအနေတော့နေပတ်သက်တဲ့တဲတော်နမိတ်မှကြတော့ဒါခွဲဖလား3လုံးဆိုတဲ့နမိတ်ကြပါလေ။ခွဲဖလား3လုံးဆိုတာဒီအမျိုးသမီး3ယောက်ကခွဲဖလားတွေကိုကိုင်းမြောက်ပြီးတော့အောင်ပွဲခံနေတဲ့တင်္ကြန်နမိတ်ဖြစ်ပါတယ်။ဒါကြောင့်ဂျာလာပရိသသမီးတွေရဲ့အခြေအနေကန္တရာဆိုရင်ပူပေါင်းခွင့်ရမယ်ပေါ့နော်။အဲတော့ပေါင်းစည်းခွင့်ရမယ်။
ချက်သူနှစ်ယောက်ကြားထဲမှာရှိတဲ့အိမ်မက်တွေပြေဆုံးလာမယ်ပြေသွားလာကိုနဲ့ကွဲကွန်နေတဲ့ကိုချက်သူနဲ့ကိုနဲ့ပြန်အဆင်ပြေတတ်တယ်ကိုရင်အောင်ဘက်နဲ့ကိုနဲ့ကွဲမလို့လို့ဖြစ်နေရနေပြီးတော့ပြန်ပြီးတော့အဆင်ပြေတတ်တယ်အဲ့တော့အဖက်ဘက်ကနေပြီးတော့အကူအညီတွေလည်းရတတ်တာပေါ့နော်ကိုချက်သူကကိုကိုအကူအညီတာလို့ကိုရင်အောင်ဘက်ကကိုကိုပံ့ပိုးပေးတာလို့နော်အဲ့လိုမျိုးတွေလည်းကြုံရတတ်ပါတယ်အဲ့တော့အဖက်ဘက်ကနေကန်တာတာကောင်းတဲ့အချိန်ကာလမျိုးဖြစ်တယ်အဓိကကြားလာတဲ့သားသမီးတွေကဒီကာလမှာကိုချက်ကိုဖြောင်းဖြောင်းတန်းတန်းနဲ့ဝင်ရောက်လာမယ်အလောက်ကိုင်းတွေအခွင့်ရဲတွေအခွင့်လန်းတွေကိုညှော်လင့်ချက်တွေကောင်းမွန်တဲ့စိတ်ကူးစိတ်တန်းတွေနဲ့စောင့်ဆိုင်းပြီးတော့ဘဝကိုကြိုးစားအားထုတ်တဲ့အချိန်ကာလမျိုးဖြစ်ပါတယ်နော်ကြာလာပြေးသားသမီးတွေအတွက်အကျိုးပေးတယ်ကံကောင်းတဲ့အကြောင်းကိုပြောပါဆိုရင်နီညိုရောင်နဲ့အနီရောင်နဲ့ကောင်းပါတယ်တီတော့တာတွေကံသမဲတို့တာတွေဝါသနာပါတယ်ကြာလာပြေးသားသမီးတွေဆိုရင်သုံးအစာတဲ့ဆုံးတဲ့စာသုံးဆုံးစတဲ့နံပါတ်တွေချပြီးတော့ထိုးပါမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုစမုစာ၄ခုကတ်လူပူဇော်ပြီးတော့ဆုတောင်းပါအညာခိုက်တွေပြောပြပြီးတော့ကောင်းကျိုးလိုရာစံတာရရှိသွားစီမှာဖြစ်ပါတယ်နော်အဲ့တော့တောင်းကြသားသမီးတွေအတွက်ပထမအဆုံးကြာလာတဲ့တဲတော်နမိတ်ပေါ့အလောကနဲ့ပတ်သက်တဲ့နမိတ်ကကြတော့ကျဲလူလင်းဆိုတဲ့နမိတ်ကြပါတယ်ကျဲပွင့်လူလင်းပေါ့လူလင်းတယောက်ကကျဲပွင့်တွေကိုဒီလိုတဲဆောင်လာတဲ့သင်္ကေတနမိတ်ဖြစ်ပါအဲ့တော့ကျဲပွင့်ရတဲ့ပြကြတော့အောင်မြင်ခြင်းပါပဲနော်အောင်မြင်ခြင်းတွေရကြည့်နိုင်တယ်သူကအတိတ်ပြတော့ကိုစ조사တာတယ်ကိုအားထုတ်တာတဲ့ကိစ္စတွေအောင်မြင်တာပေါ့နော်ကိုကဘာမှမ조사ဘူးဆိုရင်ဘာမှအောင်မြင်စရာမရှိဘူးပေါ့အဲ့တော့ကိုကဘာတွေ조사တာလဲဘာတွေမျှော်လင့်တာလဲဘာအတွက်ကိုကအပတ်တကုတ်လုပ်နေလဲဆိုတဲ့ပုံမူတည်မိတော့တောက်ကြသားသမီးတွေဟာသတင်းကောင်းကြားရမယ်ဝမ်းသာပြားဖြစ်အဲ့တော့ကိုစိုက်ပြိုးထားတဲ့အပင်ကိုကိုပြန်ပြီးတော့ရိတ်သိမ်းရတတ်တဲ့အချိန်ကလာဖြစ်ကိုကစေးဝါးရင်းနဲ့ပတ်သက်ပြီးတော့အားကျုံးမှန်တဲ့조사နေတယ်ဆိုရင်စေးဝါးရင်းနဲ့ပတ်သက်တဲ့အောင်မြင်မှုတွေရတတ်တယ်ငွေချင်းနဲ့ပတ်သက်ပြီးတော့အပတ်တကုတ်လေးလာနေတယ်လုံဆောင်နေတယ်ဆိုရင်လည်းငွေချင်းနဲ့ပတ်သက်ပြီးတော့အောင်မြင်မှုရတတ်တယ်အဲ့တော့ဒီကလာမှာကျွန်တော်တို့ဟုတ်ကြသားသမီးတွေရဲ့ကံကြမ္မာတိစ조사မှုနဲ့အောင်မြင်မှုနဲ့ဟာနော်အချိုးအစားညီမျှတဲ့အချိန်ကာလမျိုးဖြစ်ပါတယ်။ဒါမှမဟုတ်တောက်ကြသားသမီးတွေကိုအကြံဉာဏ်ပေးချင်တာဒီကာလမှာစ조사ပါ။အောင်မြင်မှုဟာအနာဂတ်မှာဒေတာပေါက်ရှိတယ်လို့အကြံဉာဏ်ပေးချင်။ကိုကဘာတွေဖြစ်ချင်တာလဲ။ကိုဖြစ်ချင်တဲ့လမ်းကိုဒီဇိုင်းမမတ်သွားပါ။ကိုကဘာတွေရည်ရွယ်ထားလဲ။ရည်ရွယ်ထားတဲ့အတိုင်း조사အားထုတ်တဲ့အချိန်ကာလဖြစ်ပါ။မိမိရဲ့ဇွဲလုံးကဝရိယနဲ့အပတ်တကုတ်조사နေတဲ့အားထုတ်နေတဲ့စေဝါးရေးနဲ့ပတ်သက်တဲ့ကိစ္စ၊ငွေကြေးနဲ့ပတ်သက်တဲ့ကိစ္စ၊အလုပ်ကိန်းနဲ့ပတ်သက်တဲ့ကိစ္စ၊အခွင့်အရေးနဲ့ပတ်သက်တဲ့ကိစ္စ၊မိသားစုနဲ့ပတ်သက်တဲ့ကိစ္စတွေမှာကို조사ထားတဲ့အတိုင်း၊ကိုရည်ရွယ်ထားတဲ့အတိုင်း၊ကိုယုံကြည်ထားတဲ့အတိုင်းဒေတာပေါက်အောင်မြင်နိုင်တဲ့ကံကြမ္မာရှိပါဒါကြောင့်စ조사ပါဒေကံဘုရားအောင်မြင်မှုတွေရရှိလာတယ်မှာဖြစ်ပါတယ်နော်နောက်ဆွေမျိုးသားချင်းနဲ့ပတ်သက်တဲ့နိမိတ်မှာဆိုရင်ကျဲပရင်ဆိုတဲ့ကျဲပွင့်ပရင်ဆိုတဲ့ဒီကိစ္စနိမိတ်ကြောက်ပါအဲ့တော့ကိုယ့်ရဲ့ဆွေမျိုးသားချင်းတွေမှာအင်မတန်မှဩဇာအာဏာကြီးတယ်သိတဲ့ဥစ္စာနဲ့ပြည့်စုံတယ်ဆွေမျိုးသားချင်းအကြီးအကဲရနေပြီးတော့ကိုယ့်ရဲ့လုပ်ငန်းဆောင်တာတွေမှာဝိုင်းဝန်းပြီးတော့ကုညီပံ့ပိုးပေးမှုတွေရတတ်ပါတယ်နောက်လူမျိုးချင်းနဲ့ပတ်သက်ရင်တော့ဒူဝင်ကျဲနိမိတ်ကြောက်ပါနော်ဒူဝင်ကျဲဆိုတာနာမည်ကြီးချင်းတွေရှိတယ်ကိုယ့်ရဲ့မိတ်ဆွေတွေကိုယ့်ရဲ့ပေါင်းတဲ့တင်ငယ်ချင်းတွေမှာကိုကနေပြီးတော့အင်မတန်မှနာမည်ကောင်းရတတ်တဲ့အချိန်ကလာဖြစ်တဲ့အတွက်လူမှုရေးနဲ့ပတ်သက်ရင်အတိုက်အခိုက်တွေအနောက်ကျတွေတည်တည်မမမရှိပါဘူး။အောင်မြင်မှုတွေပဲရှားနိုင်တဲ့အချိန်ကလာဖြစ်တယ်။နောက်ငွေချင်းနဲ့ပတ်သက်တဲ့ကိစ္စတွေမှာကျတော့လက်တလောပြဿနာတော့မဟုတ်ဘူးပေါ့နော်။အရင်တော့ကကိုလောက်ခဲ့တဲ့ကိစ္စတွေကိုအကြောင်းပြုပြီးတော့ပြဿနာတွေကပြန်ပြီးတော့ရှုပ်ထွေးနေတတ်တယ်။အဲ့တော့အကျွေးဟောင်းကြောင့်ပြဿနာပြန်တက်တတ်တယ်။ငွေချင်းအပေးယူကိစ္စအမှားအယွင်းတွေကိုအကြောင်းပြုပြီးတော့အတိတ်ကာလတုန်းကလောက်ခဲ့တဲ့ကိစ္စတွေကိုအကြောင်းပြုပြီးတော့အဆင်မပြေပြန်ဖြစ်တတ်တာပေါ့။အဲ့တော့ငွေချင်းနဲ့ပတ်သက်ရင်လောလောဆယ်အဆင်ပြေတယ်။လက်တလောနဲ့ပတ်သက်ရင်အဆင်ပြေတယ်။အခုပြဿနာမရှိဘူး။ဒါပေမဲ့အတိတ်ကာလကဆိုပြီးခဲ့တဲ့အချိန်ကာလတုန်းကကိုလောက်ခဲ့တဲ့ငွေချင်းနဲ့ပတ်သက်တဲ့မှားယွင်းမှုတွေငွေချင်းနဲ့ပတ်သက်ပြီးတော့အဆုံးဖြတ်ချက်အမှားယွင်းကိစ္စတွေကဒီတိုင်မှာပြန်ပြီးတော့ပြဿနာလေးတွေပေါ်ပေါက်လာတတ်ပါလေ။အဲ့လိုပေါ်ပေါက်လာတဲ့အခါမှာနော်ကိုရဲရဲဝင်းဝင်းဖြည့်ချင်းမဲ့ဆိုရင်အဲ့ဒီခက်ခဲတွေကတိတိတသားနဲ့ပြေလည်သွားတယ်လို့ရှိပါ။နောက်ကျမ်းမာရေးနဲ့ပတ်သက်တဲ့ကံတရာမှာဆိုရင်တော့ကျဲပွင့်ကိုပွင့်ဆိုတဲ့နမိတ်ကြတာပါနော်။ကျဲပွင့်ကိုပွင့်ဆိုတာအင်မတန်မှကောင်းပါလေ။နိုင်ငံသားကိုသွားပြီးတော့စေဝါကုသဖို့ပြည်ပနိုင်ငံသားတိုင်းပြည်တွေမှာသွားပြီးတော့ယောဂါကြားသားဖို့အတွက်စီစဉ်နေတဲ့ကိစ္စတွေမှာတူတူကြကြအောင်မြင်မှုရတတ်တဲ့အချိန်ကာလမျိုးဖြစ်ပါတယ်။နောက်တစ်ခုကတောက်ကြသားသမီးတွေရဲ့ပညာရေးနဲ့ပတ်သက်တဲ့ကိစ္စ၊သင်တန်းနဲ့ပတ်သက်တဲ့ကိစ္စတွေမှာဆိုရင်ဒုတ်ပြင်မဆိုတဲ့သင်္ကေတနမိတ်ကြတဲ့ဒုတ်ပြင်မသင်္ကေတနမိတ်ကကြတော့စတင်ရတာပေါ့နော်။စတင်တဲ့အခါကျတော့အောင်မြင်မှုရတတ်တဲ့အချိန်ကာလမျိုးဖြစ်ပါတယ်။အဲ့တော့ပညာရေးကိစ္စ၊သင်တန်းနဲ့ပတ်သက်တဲ့ကိစ္စတွေမှာအခက်အခဲမရှိ၊အောင်မြင်နိုင်တဲ့ကံတရာမျိုးရှိတယ်၊ကိုစ조사နေတဲ့၊ကိုအားထုတ်နေတဲ့စာမေးဝဲပြေဆိုဖို့ကိစ္စ၊သင်တန်းတက်ဖို့ကိစ္စတွေမှာတူတူကြကြအကျိုးရတာပေါ့နော်။အောင်မြင်တာမျိုးတွေဖြစ်တတ်ပါတယ်။နောက်အခြေအနေတော်ရင်းနဲ့ပတ်သက်တဲ့တဲတော်နမိတ်မှာကျတော့ဓာတ်လူလင်ဆိုတဲ့နမိတ်ကြတာပေါ့နော်။ဓာတ်လူလင်နမိတ်ကကျတော့စွတ်စွဲခံရတာပေါ့နော်။ကိုယ့်ကိုလိုလိုနေနေကိုယ့်ရဲ့အိမ်နောက်ဘက်ကကိုယ်စွတ်စွဲတတ်တယ်နောက်ကိုယ့်ရဲ့ချစ်သူဟာကိုယ်ဆွဆွဲတတ်တယ်ကိုကမဟုတ်ဘူးဒီတိုင်မှာပြန်ပြီးတော့ကာကွယ်နေရတတ်တဲ့အချိန်ကာလမျိုးဖြစ်တတ်ပါတယ်အဲ့တော့မဟုတ်တဲ့ဟာတွေကိုအဟုတ်ထင်ပြီးတော့ဆွဆွဲပြောဆိုခံရခြင်းတွေကြုံရတတ်တယ်အဲ့ဒါလေးတွေသတိထားဖို့လိုအပ်ပါတယ်ပေါ့နော်အဲ့တော့ဒီတိုင်မှာရန်ဝရန်ချင်းမတုံနှင်းနယ်လို့ဆိုလိုရင်ဆိုလိုလင့်ကစားမဖြစ်မနေရန်ပြရတတ်တဲ့အချိန်ကာလဖြစ်ပါတယ်နော်အဲ့တော့ကိုယ့်ချစ်သူနဲ့ကိုယ်နဲ့အငင်းကုန်ဖြစ်မယ်ရန်ဖြစ်မယ်စကားများမယ်အဲ့ဒါလည်းဘာအတွက်လဲဆိုရင်အမှန်တရားအတွက်ကိုယ်မဟုတ်ဘူးကိုယ်မလုပ်ဘူးအဲ့ဒီအမှန်တရားအတွက်ကိုကပြန်ပြီးတော့အဲတွန်းလန်ရတတ်တာကာကွယ်ရတတ်တဲ့အချိန်ကာလဖြစ်တယ်ကိုမျိုးသားကိုဆွဆွဲတယ်ကိုယ်သတိမရကိုဆွဆွဲတယ်အဲ့ဆွဆွဲတာလည်းမဟုတ်ဘူးမဟုတ်တာကိုမဟုတ်ဘူးလို့ပြန်ပြီးတော့ဖြည့်ရှင်းရတဲ့အတွက်ကြောင်းတဲ့ကမမျှော်လင့်မဲနဲ့ကြောင်းတဲ့ကမမျှော်လင့်မဲနဲ့ရန်လေးတွေအတိုက်ခံလေးတွေဖြစ်တတ်တဲ့အချိန်ကာလမျိုးဖြစ်ပါတယ်အဲ့တော့ကျွန်တော်တို့တောက်ကြသားသမီးတွေအတွက်ဒီကာလမှာပြောချင်တာတော့ကိုစ조사နေတယ်ကိုအားထုတ်နေတဲ့ကိစ္စတွေအောင်မြင်မဲ့အချိန်ကာလဖြစ်တယ်ကိုကဘာမှမ조사ရင်ဘာမှမအောင်မြင်နိုင်ပါဘူးဒါကြောင့်တခုခုကို조사ပါတခုခုကိုရည်ရွယ်ရည်မှန်းပြီးတော့လှုပ်ဆောင်တဲ့အချိန်ကာလမျိုးဖြစ်တယ်လို့အကြံဉာဏ်ပေးနေပါတယ်နော်အဲ့တော့တောက်ကြသားသမီးတွေတော့အကျိုးပေးတဲ့ကံကောင်းတဲ့အကြောင်းပြောပါဆိုရင်အစိမ်းအောင်ရယ်အနဲ့ရောင်ရယ်ကောင်းပါ။နောက်တီထိုးတာတို့ကံသမဲတို့တာတွေဘာသနာပါတဲ့တောက်ကြသားသမီးတွေဆိုရင်၄ဇာ9ဆုံတို့9ဇာ4ဆုံတို့စတဲ့နံပါတ်တွေချပြီးတော့ထိုးပါ။မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုလက်ဖက်ရည်လက်ဖက်သုံးကတ်လူပူတော်ပြီးတော့ဆုတောင်းပါ။အညာခိုက်တွေပြပြပြီးတော့ကောင်းကျိုးလိုရာစံတာရရှိသွားစီမှာဖြစ်ပါတယ်နော်။အဲ့တော့စနေသားသမီးတွေအတွက်ပထမဆုံးကြားလာတဲ့တေရနမိတ်ကကြတော့ကျဲကွင်းလွတ်လင်းဆိုတဲ့နမိတ်ဖြစ်ပါတယ်။ဒီနမိတ်ထဲမှာဆိုရင်တော့ဒီညင်းစီရက်မဲ့
เสด็จดีเต้าว่าเอาเงินเนี่ยเอาโกดับจู่เลยเจ้าพ่อเอาเต้าสองล้านเลยตีกันไม่ผิดป่ะแต่เจ้าเสด็จดาวพิเดียดีกันละมาก็รู้ชื่อเลยเอาเงินมู่รวยแล้วกูกูเนี่ยยาตัวจะได้เจงกันละผิดป่ะถ้ากูไม่ยาโน่รู้แม่จะได้เกิดอะไรมาเอาเงินมู่ยาตัวจะได้เจงกันละผิดเลยดีใจมาเสด็จดาวพิเดียดเอาเงินมู่ดีขยี้เนี่ยบัตรได้กี่ตัวละมาจะโอนเงินมาเนาะขยี้ไว้ตัวยาจีเนี่ยจะว่าจะได้ขยี้ตัวโบด้วยเสกุทาร์เลยยี่เวลาได้กี่ตัวละ
မပြောလိမ့်မယ်နဲ့ငွေကျင်းနဲ့ပတ်သက်ပြီးတော့အကျိုးအမြတ်ရတတ်တဲ့အချိန်ကလာမျိုးဖြစ်ပါတယ်။သိသွားရင်လည်းအကျိုးဖြစ်ထွန်းသွားတတ်တဲ့အချိန်အဲ့တော့ကိုကနိုင်ငံခြားသွားမယ်လို့ကြိုးစားနေတယ်ပြည်တွင်းခရီးတွေကြိုးစားနေတယ်ရဲဝဲကိုသွားပြီးတော့အလုပ်လုပ်ကိုကြိုးစားအားထုတ်နေတယ်စနေသားသမီးတွေအတွက်ဆိုရင်တော့ခရူကြကြအကျိုးပေးကံကောင်းတတ်တဲ့အချိန်လို့ပြောရမှာဖြစ်ပါတယ်။အဲ့တော့စနေသားသမီးတွေအတွက်ဒီကလာမှာအကြံဉာဏ်ပေးချင်တာကတော့အိမ်တွင်းပုံလုံးနေတယ်ပေါ့နော်အိမ်တွင်းပုံလုံးနေတယ်တက်နိုင်တော့လှုပ်ရှားပါသွားလာပါလေ့လာပါသင်ယူပါစမ်းသပ်ပါအေကံမို့ကြအစဉ်ပြေခြင်းကံကောင်းခြင်းတွေအောင်မြင်ခြင်းတွေရတတ်တဲ့အချိန်ကလာဖြစ်ပါတယ်။အစွန်မြသားချင်းနဲ့ပတ်သက်တဲ့တဲတော်နိမိတ်မှာကြတော့ကျဲပွင့်6ပွင့်တဲ့တင်ကြတဲ့နိမိတ်ပါ။အဲတော့အစွန်မြသားချင်းနေအစွန်မြနိစ္စတွေရဲ့ကုညီမှုပံ့ပိုးပေးမှုတွေအခွင့်ရေးပေးမှုတွေနော်ဥစ္စာဒနာပေးမှုတွေရတတ်တဲ့အချိန်ကလာမျိုးဖြစ်တတ်တယ်။နောက်လူမှုရေးနဲ့ပတ်သက်ရင်တော့ဓာပရင်တဲ့နိမိတ်ကြတော့နော်ဓာပရင်ဆိုတော့မပြောလိမ့်မနဲ့အတိုက်ခံလေးတွေကြုံတတ်တယ်အနောက်ချက်လေးတွေကြုံတတ်တယ်ရန်အန္တရာယ်လေးတွေကြုံတတ်တယ်။အဲတော့လူမှုရေးနဲ့ပတ်သက်ရင်တော့နည်းနည်းသတိထားပေါ့။လူတွေနဲ့ပြောလာဆိုတာပေါင်းတင်တာဆက်ဆံရေးနဲ့နေရာလေးတွေမှာအဖို့တက်လေးတွေအကဲကလေးတွေကြုံတွေ့ရတတ်တဲ့အချိန်ကလာဖြစ်ပါတယ်။နောက်ငွေချင်းနဲ့ပတ်သက်တဲ့ကိစ္စတွေမှာဆိုရင်တော့ဆက်ဆက်ပြောဆိုခံရခြင်းတွေအတိုက်ခံပြောရခြင်းတွေကြုံရတတ်ပါ။ငွေချင်းကိုအကြောင်းပြုပြီးတော့ငင်းခေါ်လာလို့ဖြစ်တယ်ပေါ့နော်။ဟိုမှာကြောင်းတဲ့တရားပေးတာလေပတ်စံလေး။အာပေးတာလေကိစ္စဒီမှာစိရင်းစရားတွေကိုအကြောင်းပြုလို့ကြောင်းတဲ့တရားအငင်းပွားလာမျိုးတွေဖြစ်တတ်တယ်။ငွေချင်းနဲ့ပတ်သက်ရင်အငင်းကုန်ဖြစ်တတ်တယ်။ငွေချင်းနဲ့ပတ်သက်ပြီးတော့ဆွဆွဲပြောဆိုခံရခြင်းတွေကြုံရတတ်တယ်။ကိုယ်ပတ်စံမယူဘဲနဲ့ယူရလို့ပြောခံရတာတို့ကိုကအလွဲသုံးစားမလုပ်ဘဲနဲ့အလွဲသုံးစားလုပ်တယ်လို့ဆွဆွဲခံရတာလေကြုံရတတ်တယ်။ဒါကြောင့်တော်မိတ်ဆွေစနေသားသမီးတွေမှာငွေချင်းနဲ့ပတ်သက်တော့နည်းနည်းလေးသတိထားဖို့လိုတယ်။ကဲကဲလေးတွေကြုံရတတ်တာပေါ့နော်။အဲကျမကြီးနဲ့ပတ်သက်တဲ့ကိစ္စဒီမှာဒုသုံးကြောင်းနှမိတ်ဆိုတော့အင်မမကောင်းပါ။ကျမကြီးဆွဆွဲရရညံ့တာလေးခိုက်တာလေးအဲရ ాయి တော့မရှိပါဘူးကျမကြီးကံတရာတော့အထူးကောင်းပါလေပညာရေးနဲ့ပတ်သက်တဲ့ကံတရာဆိုရင်လည်းပဲဒါကျဲပွင့်ဧကရီဆိုတဲ့နမိတ်ကြတာပါနော်ကျဲပွင့်ဧကရီဆိုတာပညာရေးနဲ့ပတ်သက်ပြီးတော့ဒါကိုကြီးရွယ်ထားတဲ့အတိုင်းကိုကြီးမန်းထားတဲ့အတိုင်းပေါင်းပြောင်းခြင်းအောင်မြင်ခြင်းတွေဖြစ်တတ်တာပါနောက်တစ်ခုကအခြေအနေရောင်းနဲ့ပတ်သက်တဲ့နမိတ်မှကြတော့ကျဲပွင့်ဘယင်းဆိုတဲ့တင်္ကြန်နမိတ်ကြတယ်အဲ့တော့အခြေအနေနဲ့ပတ်သက်ရင်မိဘကြီးကလေးရဲ့ကိုကြီးပန်းဖို့ပေးမှုကြောင့်အခြေအနေတွေမှာပို့ပြီးတော့စစ်ဖြစ်သွားတာပါနော်ပို့ပြီးတော့လုံခြုံသွားတာမျိုးတွေကြုံရတတ်တယ်ပို့ပြီးတော့အေးချမ်းသာရမှုရှိသွားတာမျိုးတွေကြုံရတတ်တယ်အိမ်တော်ရေးနဲ့ပတ်သက်တဲ့ကိစ္စတွေမှာကိုယ့်ရဲ့အိမ်တော်ဘက်ကစီးပွားရေးပြည်လဲတဲ့သတင်းတွေကြားရတတ်တာငွေကြေးတင်လာမျိုးတွေကြားရတတ်တယ်ကိုကကျောင်းထဲနေရတဲ့ငွေချင်းနဲ့ပတ်သက်တဲ့အခက်အခဲတွေကိုကိုချစ်တဲ့တော်ရင်တော်ဘက်ကဝင်ပြီးတော့ကူညီပေးတာတွေဖြည့်ချင်းပေးတာတွေလုပ်ပေးတာတွေကြောင့်ကိုမှအခြေအနေတော်ရင်နဲ့ပတ်သက်တဲ့ကိစ္စတွေမှာလည်းစိတ်ချမ်းသာပြောချင်ရတာမျိုးတွေကြောင်းရတာ။ဒါကိုချစ်တဲ့လူကကိုကူညီပံ့ပိုးပေးတာမျိုးတွေဖြစ်တတ်။ကိုချစ်တဲ့လူကကိုကိုလိုချင်တဲ့အခွင့်အရေးတွေပေးလိုက်တာမျိုးတွေလည်းဖြစ်တတ်ပါ။အဲ့တော့အခြေအနေတော်ရင်ပြောပါဆိုရင်စနေသားသမီးတွေအတွက်ကံကောင်းရုံမြမကအကူအညီတွေလည်းရတတ်တယ်။ဥစ္စာပစ္စည်းတွေလည်းရတတ်တယ်။တော်တော်လေးအဆင်ပြေတဲ့အချိန်ကာလမျိုးဖြစ်ပါတယ်။အဲ့တော့စနေသားသမီးတွေအတွက်ကျွန်တော်တို့ကအကောင်းမွန်တဲ့အကြံဉာဏ်ပေးပါတဲရော့ကတ်ခုနှစ်ကတ်ကိုအကြောင်းပြုပြီးတော့ပြောပါဆိုရင်ဒီချိန်မှာလှုပ်ရှားမှုသည်အကောင်းဆုံးဖြစ်ပါတယ်အဲ့တော့စိတ်ဓာတ်ကြမနေနဲ့စိတ်ညစ်မနေနဲ့ငါတို့ဖြစ်မှာမဟုတ်တော့ဘူးငါတို့ဘလို့မှမလုံနိုင်တော့ဘူးလို့စိတ်ဓာတ်ကြပြီးတော့ကိုယ့်အိမ်မင်းထဲမှာကိုပုံမနေနဲ့နော်အပြင်ကိုထွက်ပါနော်စီးပွားရေးနဲ့ပတ်သက်တဲ့ကိစ္စတွေလေ့လာပါအလုပ်ကိစ္စနဲ့ပတ်သက်ရင်နားစုံပါသင်ယူပါလေ့လာပါနော်အဲ့ဒါစနေသားသမီးတွေအတွက်လှုပ်လေကောင်းလေလှုပ်ရှားလေကောင်းလေပြီးသွားလေကောင်းလေဆိုတဲ့အချိန်ကာလမျိုးဖြစ်ပါတယ်နောက်ကိုကြီးရတာတဲ့ကိစ္စတွေကိုကြီးမန်းတာတဲ့ကိစ္စတွေမှာလည်းပဲသူတို့ကြကြအကျိုးပေးကံကောင်းအောင်မြင်တတ်တဲ့အချိန်ကာလမျိုးဖြစ်တဲ့အတွက်စနေသားသမီးတွေအတွက်သတိထားစရာဆိုရင်တော့လူမှုရေးနဲ့ပတ်သက်ပြီးတော့သတိထားပါငွေကြေးစရင်းစရာနဲ့ပတ်သက်တဲ့ကိစ္စတွေမှာသတိထားဖို့လိုအပ်ပါတယ်နော်နောက်စနေသားသမီးတွေအတွက်အကျိုးပေးတဲ့ကံကောင်းတဲ့အရာပြောပါဆိုရင်အဝါရောင်နဲ့အပြာရောင်နဲ့ကောင်းပါတယ်နောက်ဒီတော့လာဒီကံတမ်းတွေတို့ရာဒီဝန္ဒနာပါတဲ့စနေသားသမီးတွေဆိုရင်တော့96ဆုံးလို့65ဆုံးလို့စတဲ့နံပါတ်တွေရှားပြီးတော့ထုတ်ပါညတော်ပြားချင်းကိုရောမြတ်ကြီးဟိုတဲ့ဒီတိမ်မှာပေါင်မုတ်နော်ပေါင်မုတ်ကိုကြားဖြိုးပြီးတော့ကလူပူဆိုပြီးတော့စကြောင်းပါအညာခိုက်တွေပြပြပြီးတော့ကောင်းကျော်လိုရာဆန္ဒရရှိသွားစီမှာဖြစ်ပါလေနော်people.